မင်္ဂလာပါခင်ဗျာ2014ခုနှစ်ဇွန်လ10ရက်အင်္ဂါနေ့ RVShin မြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာရခိုင်ပြည်နယ်မောင်းတောမြို့နယ်မှာထုတ်ပြန်ထားတဲ့ညမထွက်ရကာဖျူးအမိန့်ပုံမှန်144ကိုနောက်ထပ်2လသက်တမ်းတိုးလိုက်တဲ့အကြောင်းကချင်ဒေသတွင်းမှာမြန်မာစစ်တပ်ကစနစ်တကျနဲ့ပြည်သူတွေကိုနှိပ်စက်ညှဉ်းပန်းမှုတွေလုပ်နေတယ်လို့45 Rights ဖွဲ့ကထုတ်ပြန်လိုက်တဲ့သတင်းကုလသမဂ္ဂရဲ့လူသားချင်းစာနာမှုဆိုင်ရာလက်ထောက်အတွင်းမှုချုပ်ဟာမြန်မာနိုင်ငံကိုလာရောက်ဖို့ရှိတဲ့အကြောင်းရခိုင်ပြည်နယ်မောင်တောမြို့နယ်မှာထုတ်ပြန်ထားတဲ့ညမထွက်ရကာဖျူးအမိန့်ပုံမှန်144ကိုနောက်ထပ်2လသက်တမ်းတိုးလိုက်ကြောင်းမောင်တောမြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူတွေကဇွန်လ10ရက်နေ့ကကြေညာလိုက်ပါတယ်။မောင်တောမြို့နယ်အတွင်းပြီးခဲ့တဲ့2012ခုနှစ်ဇွန်လ10ရက်နေ့ကတည်းကထုတ်ပြန်ထားတဲ့ည7:00နာရီကနေမနက်4:00နာရီအထိညမထွက်ရအမိန့်ပုံမှန်144ကိုအခုနှစ်ဇွန်လ10ရက်နေ့ကနောက်ထပ်2လထပ်တိုးလိုက်တဲ့အတွက်လာမယ့်ဩဂုတ်လ10ရက်နေ့ထိအကျုံးဝင်မှာဖြစ်တယ်လို့လည်းသိရပါတယ်။အခုလိုသက်တမ်းတိုးမြင့်ထုတ်ပြန်လိုက်တာကိုမောင်တောမြို့နယ်အုပ်ချုပ်ရေးမှူးရုံးကတာဝန်ရှိသူတွေကအတန်ချက်ဆက်တွေနဲ့မြို့ရင်းမှာလိုက်လံကြေညာခဲ့ကြောင်းလည်းဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့2012ခုနှစ်ဇွန်လအတွင်းကစတင်ပြီးတော့ဒေသခံရိုဟင်ဂျာတွေပေါ်အကြမ်းဖက်မှုတွေစတင်လာခဲ့ပြီးတဲ့နောက်ဒေသတွင်းမှာပုံမှန်144ထုတ်ပြန်ခဲ့ပေမဲ့လည်းအဲ့ဒီအမိန့်ဥပဒေဟာလက်တွေ့မှာတော့ဗုဒ္ဓဘာသာရခိုင်လူမျိုးတွေအပေါ်တက်ရောက်မှုမရှိခဲ့တဲ့အကြောင်းအစ္စလာမ်ဘာသာဝင်တွေအပေါ်မှာသာတစ်ဖက်သက်ကန့်သက်ထုတ်ပြန်ထားတာဖြစ်တဲ့အကြောင်းကိုယ်တိုင်ကြုံတွေ့နေရတဲ့ဒေသခံတွေကပြောပါတယ်ခင်ဗျာမြန်မာနိုင်ငံကချင်ဒေသမှာဆက်လက်ဖြစ်ပွားနေတဲ့စစ်ပွဲတွေအတွင်းမြန်မာအစိုးရစစ်တပ်ကအရက်သားတွေအပေါ်စနစ်တကျညှဉ်းပန်းနှိပ်စက်မှုတွေရှိတယ်လို့ထိုင်းနိုင်ငံအခြေစိုက်လူ့အခွင့်အရေးအဖွဲ့တစ်ဖွဲ့ကပြောကြားလိုက်ပါတယ်။ကချင်ဒေသမှာတကြော့ပြန်စစ်ပွဲ3နှစ်ပြည့်တဲ့နေ့မှာထုတ်ပြန်လိုက်တဲ့45 Rights အဖွဲ့ရဲ့အစီရင်ခံစာမှာထောက်ထားတဲ့တော့ဖော်ပြထားတာဖြစ်ပါတယ်။2011ခုနှစ်ဇွန်လကနေ2014ခုနှစ်ဧပြီလအထိကာလအတွင်းအစိုးရစစ်တပ်စစ်ထောက်လှမ်းရေးနဲ့ရဲတို့ရဲ့နှိပ်စက်ညှဉ်းပန်းမှုလူ့အခွင့်အရေးချိုးဖောက်မှုဖြစ်ရပ်တွေကိုကာယကံရှင်88ယောက်ရဲ့ကိုတွေ့အတွေ့အကြုံတွေကိုမှတ်တမ်းတင်ထားတဲ့82မျက်နှာပါအစီရင်ခံစာမှာဖော်ပြထားပါတယ်။ဒီအစီရင်ခံစာမထုတ်ပြန်ခင်သူတို့ရရှိထားတဲ့အချက်လက်တွေကိုမြန်မာအစိုးရသမ္မတရုံးကိုပို့ပေးခဲ့ကြောင်းဒါပေမဲ့လည်းဘာမှတုံ့ပြန်အကြောင်းကြားလာတာမျိုးမရခဲ့ဘူးလို့ဒီ45 Rights အဖွဲ့ရဲ့ Director တူဖြစ်တဲ့ Matthew Smith ကပြောဆိုတဲ့အကြောင်း BBC သတင်းတရက်မှာဖော်ပြထားပါတယ်။ဒီလိုလူ့အခွင့်အရေးချိုးဖောက်သူတွေကိုဖော်ထုတ်ပြီးတော့ကျူးလွန်သူတွေကိုအရေးယူသင့်တယ်လို့လည်း Matthew Smith ကပြောပါတယ်။မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကတော့သူတို့ကော်မရှင်ဖွဲ့ပြီးတော့2နှစ်ကျော်အတွင်းမြန်မာနိုင်ငံမှာဒီလိုစနစ်တကျလူ့အခွင့်အရေးချိုးဖောက်တယ်ဆိုတာမတွေ့သေးဘူးလို့ပြောပါတယ်။ကချင်စစ်ပွဲရပ်တန့်ရေးအတွက်စူတောင်းပွဲတွေကိုတော့ဒီစစ်ပွဲ3နှစ်ပြည့်တဲ့နေ့မှာရန်ကုန်မြစ်ကြီးနားဗမော်နဲ့ဒုက္ခသည်စခန်းတွေမှာပြုလုပ်ခဲ့ကြသလိုဗြိတိန်နိုင်ငံလန်ဒန်မြို့အပါအဝင်နိုင်ငံတချို့မှာလည်းဆန္ဒပြပွဲတွေစူတောင်းပွဲတွေပြုလုပ်ခဲ့ကြပါတယ်2011ခုနှစ်ဇွန်လအစောပိုင်းမှာပြန်လည်ဖြစ်ပွားခဲ့တဲ့ကချင်နဲ့မြန်မာအစိုးရစစ်တပ်ကြားတိုက်ပွဲတွေကြောင့်လူပေါင်း3သိန်းကျော်အုံမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်ခင်ဗျာကုလသမဂ္ဂရဲ့လူသားချင်းစာနာကူညီမှုဆိုင်ရာလက်ထောက်အတွင်းမှုချုပ်ကျောင်ဝါကန်းဟာမြန်မာနိုင်ငံတွင်းရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်တွေကိုတွားရောက်ဖို့ရှိပြီးတော့ပဋိပက္ခတွေကြောင့်ဒုက္ခရောက်ကြသူဒေသခံတွေရဲ့လူသားချင်းစာနာမှုလိုအပ်ချက်တွေကိုလေ့လာမှာဖြစ်တယ်လို့ VOA သတင်းတပုတ်မှာဖော်ပြထားပါတယ်။ကုလသမဂ္ဂရဲ့လူသားချင်းစာနာကူညီမှုဆိုင်ရာလက်ထောက်အတွင်းမှုချုပ်လည်းဖြစ်ကုလသမဂ္ဂအရေးပေါ်ကူညီကယ်ဆယ်ရေးဆိုင်ရာဒုတိယအကြီးအကဲလည်းဖြစ်တဲ့ကျောင်ဟွာကန်းဟာခုဇွန်လ10ရက်နေ့ကနေ14ရက်နေ့အထိမြန်မာနိုင်ငံကိုတွားရောက်မှာဖြစ်တယ်လို့ဆိုပါတယ်။အစိုးရပိုင်းတာဝန်ရှိသူတွေနဲ့တွေ့ဆုံမှာဖြစ်တယ်လို့အဓိကကတော့ဒီပဋိပက္ခတွေရှိနေတဲ့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်ဘက်ကိုတွားရောက်လေ့လာမှာဖြစ်တယ်လို့နယူးယောက်မြို့မှာရှိတဲ့ UN OCHA ရဲ့ပြောရေးဆိုခွင့်ရှိသူAmanda Pitt ကပြောဆိုတဲ့အကြောင်းဖော်ပြထားပါတယ်။နေပြည်တော်ကိုတွားရောက်စင်မှာတွေ့ဆုံမဲ့မြန်မာတာဝန်ရှိသူတွေထဲမှာတော့မြန်မာဒုတိယသမ္မတနယ်စပ်ရေးရာဝန်ကြီးနိုင်ငံခြားရေးဝန်ကြီးနဲ့လူမှုဖူလုံရေးနဲ့ပြည်내နေရာချထားရေးဝန်ကြီးတို့ပါဝင်မယ်လို့သိရပါတယ်။ရခိုင်ပြည်နယ်ကိုတော့ဇွန်လ17ရက်နဲ့12ရက်တွေမှာတွားရောက်မှာဖြစ်ပြီးတော့စစ်တွေနဲ့ပေါတောမြို့နယ်တွင်ကဒုက္ခသည်စခန်းတွေကိုလည်းတွားရောက်ကြည့်ရှုမှာလို့ဆိုပါတယ်။ကချင်ပြည်နယ်ကိုတော့ဇွန်လ13ရက်နေ့နဲ့14ရက်နေ့တွေမှာတွားရောက်မှာဖြစ်ပြီးတော့ဝိုင်းမော်မြို့နယ်အတွင်းကကချင်စစ်ပြေးဒုက္ခသည်စခန်းကိုလေ့လာကြည့်ရှုဖို့ရှိပါတယ်။ဒီခီးစဉ်ဟာနိုင်ငံရေးနဲ့မဆိုင်ဘဲနဲ့လူသားချင်းစာနာကူညီမှုလုပ်ငန်းတွေအတွက်သာဖြစ်တယ်လို့လည်း UN OCHA ရဲ့ပြောခွင့်ရသူ Amanda Pitt ကပြောပါတယ်။အခုတူလာတဲ့အချိန်ဟာဆိုရင်ကချင်ပြည်နယ်မှာပြိပခါတွေဖြစ်ခဲ့တာ3နှစ်ပြည့်နဲ့ရခိုင်မှာဆိုရင်ဘာသာရေးလူမျိုးရေးနဲ့ဆက်နွယ်တဲ့အကြမ်းဖက်မှုတွေဖြစ်ခဲ့တဲ့2နှစ်ပြည့်ကာလတွေနဲ့လည်းတိုက်တိုက်ဆိုင်ဆိုင်ကြုံကြိုက်နေပါတယ်။ရခိုင်ပြည်နယ်အတွင်းအကူအညီပေးရေးဆောင်ရွက်နေတဲ့ကုလသမဂ္ဂအေဂျင်စီတွေနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ရုံးတွေလူနေအိမ်တွေကို
စစ်တွေမှာအခုနှစ်စံမိုင်းလုံးကအကြမ်းဖက်တိုက်ခတ်မှုတွေဖြစ်ခဲ့တာကြောင့်ရခိုင်ပြည်နယ်အတွင်းကုလသမဂ္ဂနဲ့အခြားအဖွဲ့အစည်းတွေရဲ့ကူညီထောက်ပံ့ရေးလုပ်ငန်းတွေမှာအတန်ငယ်အနှောက်အတားတွေရှိခဲ့ပါတယ်။အကူအညီပေးရမှာရခိုင်လူမျိုးတွေထက်မွတ်စလင်လူမှုအတိုင်းအဝိုင်းကိုပို့ပြီးတော့ဗတ်လိုက်မှုရှိတယ်လို့ဒေသခံရခိုင်လူမျိုးတွေဘက်ကယူဆခဲ့ကြတာပါ။ Mrs. Kang ရဲ့အခုရခိုင်ပြည်နယ်ခရီးစဉ်အတွင်းမှာတော့ကုလသမဂ္ဂရဲ့လူသားချင်းစာနာမှုအကူအညီပေးရေးအခြေအနေတွေပေါ်သုံးသပ်မှလည်းဖြစ်ပါတယ်။မြန်မာနိုင်ငံခီးစဉ်ပြီးရင်တော့ဒီလက်ထောက်အတွင်းရေးမှူးချုပ် Kang အနေနဲ့သတင်းစာရှင်းလင်းပွဲတစ်ရက်ပြုလုပ်ဖွယ်ရှိတယ်လို့လည်းကုလသမဂ္ဂကသတင်းထုတ်ပြန်ထားကြောင်းသိရပါတယ်ခင်ဗျာ။